ဇနေဝရမဆာသာနာတော်နဲ့1560ခုနှစ်ရဲ့မြန်မာပြည်ဘောဂသာတဲ့1980ပြည်နှစ်ရာသီလာဘီချောရှိရနေကရဲတကရဲ1960ဇန်နဝါရီလ28ရက်တနင်္လာနေ့မလီလန်တိုင်းချမ်းမြသာစီမြို့နယ်ကန္နယာနယ်လုံးဆိုင်ရာသဘာဆရာမင်္ဂလာလက်မြတ်နာဇေယျတော်မြတ်ဘရုံဝိဉ္ဇံပြေဆုံးဝိဉ္ဇမယုံတော်ကြီးအတွင်၌ဇံမြသာတိမြို့နယ်ကိုမှုပြု၍လေဝိနေရမှာရှိကြသောပရိယတိဝန်ဆောင်ပရိပတ်တိဝန်ဆောင်ဇေယရတမရောရှိမြတ်တို့၏ဘုန်းကြီးကျန်ရေးဖြစ်တော်ရဲ့ဩဝါဒရှင်တို့ကိုခလုံး၍မဂ္ဂမယမလိမူဆေရံတောင်းတာဓမ္မဒါနိဘုံဝိပဿနာဤသာ၆နိုင်ခြင်းများနှင့်မြန်မာနိုင်ငံလုံးဆိုင်ရာဓမ္မဒန်သည်မဂ္ဂဝိပဿနာပြဝါယဌာနတို့၏ပြည်နိုင်သာခြင်းနိုင်ငံတော်မဟာဝိမတ္တနာစရိယဓမ္မပရိကဘုံစန္ဒဣဒ္ဓတာကဝါသာသနာပြုပချောဓမ္မဒန်သည်ဆရာတော်ဘုရားကြီး၏စီရင်ညွှန်ကြားမှုဩဝါဒကိုဆံယူ၍ခလျာတိုင်းတိုင်းတရားစင်္ကန်းဝတ်တော်ဤဖြစ်ပျောက်ရင်းအတွက်တရားဝတ်ပါတိကုသိုလ်ရှိမြတ်ပညာနဲ့ဥကြည်ဝင်တော်ဆုစုံမြစ်ချုံမြစ်ချင်းရဲ့ရှင်ရောင်းဝယ်မိသားစုတို့၏မာတီဥဒ္ဒမုနေတူဓမ္မဒါနကုသိုလ်ရှိပြီးတော်ပြဆရာဘုရားကိုခံယူပါဝေယဝိသယုံငယ်ပေါင်းပဲပေါင်းတို့၏လုံအားဒါနကိုခံယူလျက်ဒေသမပြတ်စေခြင်းမပြုလို့ပါတော်နိဗ္ဗာန်ကုသလဒါနသာသနာ့ပြုစရာနှုတ်ကအသိဉာဏ်စုပေါင်းရည်သက်ချာအလူတော်မင်္ဂလာတိမ်မှန်နဲ့တဒ္ဓမအခြေဓမ္မဒါတိဘုဘိပတ္တနာဖွန်ရက်မိငယ်ဒုရယာစကံဝတိဤယနေ့ပရမအောင်ဆုံးသောနေ့ပရမသောနေ့ကိုနန္ဒပိုင်းရှင်းသာယမ9နာရီချိန်ဒီဥဒေမြာကျေလူစာဝကြမိမိတရားတော်ကနေရာနာဝကတယုံပါဠိတော်ပရိစ္ဆာသမုပ္ပါဒာခန်းနဲ့ခန္ဓာဝကတယုံပါဠိတော်သစ္စာတယုံပါဠိတော်ဓမ္မသင်္ကေတပါဠိတော်နဲ့မဟာသရိပဒနာတော်ဝိသုဒ္ဓိမှာပါဠိအနာရတ္တကိုချိန်မှန်ဤကျေလူစာဝကြအပ်တော်ခန္ဓာဉာဏ်ရောက်ပြီပြောပရိစ္ဆာသမုပ္ပါဒေနံအမတ်တတရားတော်ဒီရတော်ရဲ့ဒီဘောညာမနာချမ်းသာနေမိပါတရားပါရင်ရှင်မြတ်တော်သောသုံးလောကတရားတပည့်မြတ်စွာဘုရားရှင်ဘုရောပြည့်ခြင်းဤဂုံတော်အာယုပြု၍ညမောတတသုံးခြင်းဖြင့်ရှစ်ဘုပူဇော်ပြတော်လိုက်ကြပါဦးစို့ယေဟောဝါWhere?
ရတနာဝိရိယပေါ်ဖြင့်စိတ်ချမ်းသာလို့ထိုင်ပြီးဟောကြားလက်တံတော်တရားဓမ္မလည်းအာယုတ္တဝါဆင်းရဲပေဆက်လက်နိုင်မသားနိုင်ကြပါပြီ။အာလံယောဂိယကောင်းသူတော်ကောင်းတို့ဒီနေ့ဆင်းလို့ဦးရှင်ဝင်တော်ဆူဆူဝင်ပြေရှင်ဝင်ရှင်ပြေရှင်အောင်ဝင်ဝိသဒ္ဒရိမတ္တိလူတံမှုနဲ့အတူခုနှစ်ရက်တည်းချင်းပါပြုလုပ်ပါသောနိဗ္ဗာန်ကုသလဒါနသာသနာပစ္စယလောကဟာအသိဉာဏ်ဤစုပေါင်းရလကြလောကမင်္ဂလာထိမ့်ပတ်ခြင်းချင်းပါပြုလုပ်ပါသောဓမ္မတန်တိဘုဂဝိပဒနာခုနှစ်ရက်ဒုတိယစကံဝတိဤယနေ့ပထမဦးဆုံးသောနေ့အကြောင်းပြုလိုက်ဆိုင်တဲ့အချိန်ကသမယမှာဘုရားရှင်တော်ပြည့်လူတော်ချန်တိုင်းအရဟံတဆူကျေးဇူးတော်ရှင်ဘုရားတော်ပြည့်ကြီးဤဘုရားနေတဲ့အခါခံယူပြီးတော့ဒီဝိနည်းမှာရှိကြကုန်သောဆရာတော်ကံတော်ရှင်မြတ်မြာမြင့်မန္တလေးတွင်မှာရှိကြကုန်သောဆရာတော်ကံတော်ရှင်မြတ်တို့၏ဘုန်းကြီးခံယူတင်တော်ရဲ့ဩဝါဒရှင်သူခလုံးရဲ့ကျေးဇူးတော်ရှင်သမထာနေဆရာတော်ဘုရားကြီးဩဝါဒနဲ့တည်းနေဦးဇင်းမြာအကြောင်းတိုက်ဆိုင်တဲ့ကျေးဇူးဆက်ပြီးတရားဓမ္မများနဲ့ယနေ့တစ်ပတ်ကျေးဇူးဆက်ပြီးခန္ဓာရောဒိဋ္ဌိရောပရိစ္ဆာတို့မှာသင်္ကန်းတရားတော်များကိုအားလုံးသောသူတော်ဘောင်းတို့ကနားလည်နားလည်ကြပါလိမ့်နားတဲ့တိုင်းနဲ့သိနိုင်ကြပါလိမ့်ဒီတဲ့လည်းပဲကျင့်နိုင်ကြပါလေကျင့်တဲ့အတိုင်းလည်းပဲဒုသရောလို့နာသတရားခြင်းစေတရားအာရုစေတရားတို့ဒုက္ခခံသိရှုံရင်းရာဖြစ်တဲ့ယနေ့ကအာချီတော်တောက်ပါနေဖြစ်ပါလေဇံမြာရှုမနာမမေတ္တာအာတိကမေတ္တာပဋ္ဌာန်းခြင်းယနေ့နေ့ပိုင်းဓမ္မတော်ကိုစတင်ပြီးဖွင့်လှစ်ပါတယ်အလုံးလေကိုယ်ချမ်းသာခြင်းစိတ်ချမ်းသာခြင်းအရိယာနှလုံးအိမ်ကြည်လင်တန်ရှင်ခြင်းဖြင့်သစ္စာဓမ္မတရားဓမ္မများကိုဉာဏ်ဉာဏ်မှမှချမ်းမြမ်းသာသာဖြင့်နိုင်ဝသနိုင်ကြပါသည်လို့တသင်းတသင်းမေတ္တာများပို့သအပ်ပါလေအိတ်လို့ရကံပြီးတော့ရတော့အားရပါရမေတ္တာကိုလိုက်တယ်ဒီကရောကိုအားရပါရမေတ္တာကိုလိုက်တာတဲ့ဟုတ်ပါဘူးကျွန်တော်ဒီနေ့ကျေးဇူးစပိမှာမနာပါဘိစ္ဆာလုံးကတင်းနန်းစင်ပါအာဒီလင်းကရောနာချမ်းပတ်ရမယ်ခန္ဓာရောဘိကဘိစ္ဆာလုံးကတင်းနန်းများတော့ရဘူးလာရင်မလာရင်မပြုမှာရှင်းပိုင်းမှာတာအွဲရှစ်ွယ်နဲ့ပတ်သက်တဲ့သဘောတရားလေးကိုဆင်းလို့ရှင်းပိုင်းမှာဆိုပါမယ်ဒီလိုဆိုလို့ဒီပြိဿတို့ကစဝိုင်းတင်တာတော့ဆိုတာလေပဲအဲရှိဝိုင်းမဲ့ကဒီစဝိုင်းတင်တာတော့လို့ပြောလိုက်ပါမယ်အမြင်က၃မျိုးရှိဒီလိုဆိုတော့နံပါတ်၁ကကလေးအမြင်နဲ့နံပါတ်၂ကလူကြီးအမြင်နံပါတ်၃ကပညာရှိအမြင်အမြင်၃မျိုးရှိအဲဒါမှဆိုလို့ကလေးမျိုးစကကလေးတွေကတော့ပြိဿတို့ကစဝိုင်းပြုလိုက်တော့ဝိုင်းကြီးပဲတွေ့ဒါတော့ကလေးမျိုးနဲ့အဲ့ဒါပိုင်းကဝိုင်းကြီးအဲ့တော့ဝိုင်းကြီးဆိုတာကလေးအမြင်ဆိုတာသူသိရမှာပါသူမြင်တာသူပြောတာသူပြန်တော့အဲ့ဒါတော့ကလေးမြင်တာဝိုင်းကြီးလို့မြင်တာအဲ့တော့ဒီကတော့နံပါတ်1ဘူးကြီးမြင်လာတော့အဲ့တော့ဘုရားမြတ်မကြီးလာချလာတယ်မသားလိုက်တော့တော့ခန္ဓာဖြစ်စီပြောပါရဲ့ခန္ဓာဖြစ်စီပါဘယ်ပရိစ္ဆာလုံးကဆိုတာသူများကြောင့်လားကိုယ်ကြောင့်လားကိုယ်ကြောင့်ပါဘုရားသူဆိုတာဇာလာခန္ဓာခန္ဓာပါဘုရားဒါလည်းခန္ဓာပါပစ္စာပြောရရင်သာသနာ့ပါဗျာခန္ဓာကြီးရဲ့ပြည့်ပြည့်ပါဘုရားဘုရားဆက်သမတ်တော်ကသူများရဲ့မှန်တမ်းက
ခန္ဓာရဲ့မှာတယ်ခန္ဓာရဲ့မှာတယ်အဲဒါကလူကြီးမင်းဖြစ်သွားမှန်ပါဘူးအဲ့ဒါခန္ဓာဖြစ်စဉ်ဘာလဲခန္ဓာဖြစ်စဉ်ပါဘယ်တော့ကတည်းကစောင်းနေမှာကြည့်လိုက်တဲ့ကောင်လေဘုံဒီဘက်ဘုံဒီဖြစ်ပုံဒီအာလို့ပြီးတော့တကယ်လည်းပဲကိုယ်တိုင်လုံးလုံးဩော်ဒီပြိဿလုံးကစောင်းနေတာလို့သာမန်တရားဟောပြီးဘုရားတော်ကြားနန္ဒကျေးဇူးတော်ရှင်ဘုရားရဲ့ရှိရ360ပါဟုတ်ကဲ့တရားတိုင်မှာဩစဝိုင်းဆိုတာနိဗ္ဗာန်ကြွားရာလမ်းပြရေပေါ်ပြောပါလေနိဗ္ဗာန်ကြွားရာလမ်းပြရေပေါ်ပါပြောပါပါလေနိဗ္ဗာန်ကြွားရာလမ်းပြရေပေါ်ပါဘုရားဒါကြတော့ပညာရှိတယ်ဘာမြင်လဲပညာရှိတယ်ဘုရားကျေးဇူးတော်ဘုရားတရားတော်စဝိုင်းကြည့်တော့ဘယ်လိုမြင်နေမှာမရှိတော့ဘူး။ဒါနဲ့မှာမရှိတော့ဘူး။အဲ့လိုလားပြင်ပြတာပဲ။ဟုတ်တယ်လေ။နိဗ္ဗာန်ကိုအရာနိဗ္ဗာန်ကို7360မှတ်ခင်တော့။အဲ့ဆိုတော့လေနိဗ္ဗာန်ကိုအရာမပြရင်မဟုတ်ဘူး။ညီုံပြောက်ရင်လိစ္ဆာပြောက်ရင်လူရင်းမရောက်ဘူး။ဒါကြောင့်ဆိုတော့ညီုံမပြောက်ဘဲဒီအညွန့်ကိုဒီညာဖတ်တော့။ဒါတော့ညီုံရဲ့ညီများချက်သူ့ရဲ့တန်းစင်ကြီးဒါရီသိကွင်ရောက်နိမတ်ကိုစားပြီးတော့ခုနှစ်ရက်တိုင်းပြန်လည်ပြီးတော့လေခြင်းဝင်ရတော့တယ်။ဒါလည်းပညာရှိသူတွေနဲ့ဆုံးဖြတ်တာကဲတော်နဲ့ရှင်ပိုင်းကကဲဦးစိုးရှိကတန်ပြီးတော့ဆွမ်းိုင်းတော့တဲ့ညမှာဒီဆွမ်းိုင်းကိုမြင်လာတော့ပညာလေးချင်းအားလုံးပူဇော်ပြုဆုံးမယ်ကဲဆုံးမယ်ဘုလားဘုရားဆိုပြီးမှဝေစာမေတ္တာပစ္စာမေတ္တာဆိုပြီးမှThank you.
ဗုဒ္ဓရှင်တော်မြတ်ရဲ့တို့တော်ကြအတိုင်းပဲသူတော်တို့ဆင်းရဲအတွက်ဒုက္ခရှုရဖြစ်ပြီးမျက်နှာမှာဖွာရင်းနေခြင်းမူဝါဒလက်စင်နိုင်ရတာအိုင်လက်ဆိုနံပါတ်1ကုသေသွားတဲ့ပရိစ္ဆာဘုံကပါရမယ်နံပါတ်2ပါရတယ်ပရိစ္ဆာဘုံကပါရမယ်နံပါတ်3ကဒိဋ္ဌိရှုပါရမယ်နံပါတ်4ပါရတယ်ကလည်းနိုင်မနိုင်ရေးကြည့်ရပရိစ္ဆာသုံးကမပါဘဲနဲ့ဘုသူတယောက်မှမနိုင်ရောင်းတယ်မှန်ပါဗျာအဲဒီတော့ကတော့ဒိဋ္ဌိမပြုတ်ဖဲနဲ့လည်းဒိဋ္ဌိကလည်းမပါဘူးဗျာရောက်တယ်ရောက်တယ်အဲတော့ဒိဋ္ဌိမပြုတ်ဖဲနဲ့ဒိဋ္ဌိကသွားလို့ဆိုရင်ဝဲကျေးဇူးတော်ရှင်ဘုရားဆရာတော်ကြီးကတော့အဲတော့ဇီးဝဲနဲ့ရေးထုတ်ခဲ့တယ်ဆိုရင်ကျုံလိုက်တော့မှန်ပါဗျာဇီးဝဲနဲ့ရေးထုတ်လို့ရအောင်မှန်ပါဗျာဘာလို့လဲဆိုတော့ဒိဋ္ဌိပြုတ်မှဒိဋ္ဌိကလက်ခံဗျာမာမာဗျာအဲ့တော့ဒီပြုတ်ချင်နေဆိုရင်ဘယ်တော့လို့ဆိုလို့လားပရိစ္ဆာသုံးပတ်ကိုရှင်းခံထားရတယ်ပရိစ္ဆာသုံးပတ်မပါဘဲနဲ့နေမှာရောက်တဲ့ဆွေတွေလည်းမယုံမင်းနဲ့ပဲအဲ့ကြောင့်မလို့ဘယ်တော့လို့ဒိဋ္ဌိပြုတ်ချင်ပရိစ္ဆာသုံးပတ်နားလဲရတယ်တော့ပရိစ္ဆာသုံးပတ်မှာဒိဋ္ဌိပြုတ်ပါတော့နံပါတ်3ကတန်ဝေကဉ္စရှင်းတန်ရပြောပါရဲ့တန်ဝေကဉ္စရှင်းတန်ပါပြောပါရဲ့တန်ဝေအဲ့တော့ဝိကဉ္စရှင်းတန်ရမယ်။တဝိကဉ္စဉာဏ်ပေါ့။တဝိကဆိုတာဤဝိဉ္စတော်လို့ချင်းပြင်းနေပေါ်ရမှာကြောင့်ရမှာကြောင့်တရားတကယ်ကိုဒီခန္ဓာဒုက္ခကြီးကိုကတကယ်ချက်ချင်းသိချင်းဉာဏ်ဖြစ်လာ။အဲ့ဒါကြောင့်တော်လို့ဆိုတာအဲ့ဒီဉာဏ်ပေါ့။ဟိုဓမ္မတဝိကကဉာဏ်နာတဝိကအစဉ်ပြီးတစင်းရင်းသွားအောင်ပြေနော်။အဲ့ဓမ္မတရားဓမ္မတွေနိုင်ပြီးတော့အလုံးတဝိကတွေဖြစ်။နောက်ဉာဏ်နာတဝိကတကယ်ကိုခန္ဓာကိုယ်ကပြည့်ပြည့်ပြတ်တာပါလားပြည့်ပြည့်ပြတ်တာပါလား။ဒုက္ခကဒုက္ခသစ္စာယေတနာပိယသတ္တဝိညာဏမတ္တအမြဲနှိစ္စတတ်တဲ့ဘောတိလကောဒုက္ခနာပိကနှိစ္စတာပါလားနာရစီမဲ့တဲ့ကြောင်းနဲ့ရတဲ့ယေကုတဲ့စပိတ်ကလေးမောင်ရဲ့စင်ကလေးအောင်တဲ့ဘုရင်ရဲ့ဧလမလေးပဲပေါ်လာပေါ်လာဒီကနာကိုရှင်းမြောက်ဖို့မဟုတ်ဘူးလေနှိစ္စကိုပေါ်လာတဲ့နှိစ္စတန်နှိစ္စတန်ဉာဏ်နဲ့လည်းဒီကနာကိုကိုချင်မောင်းမလားမောင်းပါဘူးဒါပြည့်စုံပြီးဉာဏ်နဲ့တောင်းရစစ်ကိုပေါ်နိုင်အောင်ကြိုးစားရအောင်အဲတော့ကျေးဇူးတော်ရှင်မဟာကဏ္ဍဆရာတော်ပြည့်ကြီးကတောင်ဝီကမပါရင်တရားမရှာနဲ့ပြောပါရဲ့တောင်ဝီကမပါရင်တရားမရှာဘူးခေတ်ကြီးလည်းသူတို့ရဲ့တရားအကောင်းဆုံးရွေးမှုတွေနဲ့ဆက်ကိုပဲလေးမျိုးနဲ့မိတ်မျက်ပြရဲ့ကြောင့်သူ့အကြီးကိုမျိုးကိုရမှာကြောင့်အဲ့တော့ရှိတဲ့တော့ခုနကြီးကိုမျိုးနာရမှာကြောင့်နောက်သူ့တကြီးကိုမျိုးဟိုးတရားမှာချက်တော့အလောင်းတော်ထိမ့်တယ်မှာမေးလာထိမ့်တော်မေးလာတယ်အရှင်နဲ့ကျွန်တော်ကအဲ့ဒီလက်ကိုကြွားရမှာဟောရှင်ရဲ့အဲ့တော့ကိုယ်ရဲ့ခန္ဓာရှိမှတော့ကြွားရမှာခန္ဓာရှိမှပါရဲ့ကြွားရမှာပါဗျာအဲ့တော့ကျွန်တော်ကိုယ်လမ်းကိုနေတိုင်းရှောင်နာလမ်းကိုနေတိုင်းရှောင်သေလမ်းကိုနေတိုင်းရှောင်နေတဲ့ဘဝတွေကအနည်းလားအများကြီးပါဗျာဘယ်မှာပါလို့ကျေးဇူးတော်ကဘုရားအရှင်ကိုဝန်းနေတယ်ကျွန်တော်လုံးစင်လို့ဒါယနေ့ကျွန်တော်ကိုယ်လမ်းနာလမ်းနေလမ်းကိုရှောင်လို့ကိုဘဝလေးကိုရှောင်လို့ပါဗျာပါပါဆရာတော်ပြောတာပါအရှောင်းလို့ဘဝလေးနေတယ်ကျွန်တော်တို့ပါပါပါခင်ဗျာအဲ့တော့ဒါရင်တည်းရှိသွားရေးကြရေးနဲ့ချင်းဖုံးနေတာဗျာခင်ဗျာအဆရာကြီးကဒါဆရာကြီးကတော့ဒါရဲ့ပြောတာကအရှောင်းလို့ဘဝလေးသတိထားနော်တဲ့အဲ့တော့သန္တရာဆက်ဆက်မှာသစ္စာမသိတဲ့မချင်းကတော့ရှောက်ပြရအောင်ပါခင်ဗျာကိုလန်းနာလန်းတေလန်းပြောပါဦးခင်ဗျာကိုလန်းနာလန်းတေလန်းပါခင်ဗျာဒီများလားကိုလန်းနာဘုရားသခင်ကိုတို့ရောအောင်လို့ဆိုတော့သူကြောင့်ရဘုရားဆိုရင်လေးသိရှင်နဲ့ကဘာလုံးလုံးပတ်ပြီးတော့ဖြစ်နေရတယ်။မှန်ပါဘူး။ဒါလေးသိရှင်နဲ့ကဘာဒီပြစ်ဆက်ကြကြလုံးမှာလောကကြီးကလုံးလုံးခင်ရတယ်။လေးသိရှင်နဲ့ကဘာတသိအများအပြားသတ္တဝါဝင်ရတယ်ဦးဇင်းတို့ဘုရားရှင်ကိုတော်နေပြီးလုံးလုံးခင်ရတယ်။ဒါတော့သူတွေလည်းဆုံးရတယ်၊သားတွေလည်းဆုံးရတယ်၊ဇလုံးတော်တွေပေါက်ပြီးလူရတယ်။ခန္ဓာဝေရှိလက်အင်းသာရီလည်းပဲကျွန်တော်လေးဆိုရင်ကပါပြတော့တယ်ပါဠိစေဝါမပြန်ကြည့်လိုက်ပါဒါတော့သစ္စာကျင်တယ်လို့မှလည်းလောဘကြီးလုံးလို့ရတယ်အဲဒါတော့အဲ့ဒီနှလုံးသားကိုပြန်တယ်မမြင်ဘူးဒီနေ့ဒီဝရအရှင်ကြီးပေါ့နော်အဲဒါမိမိတို့ရဲ့ရှင်နေစာရဲ့ယနေ့သစ္စာကျင်နှလုံးသားကိုလောဘကြီးကလုံးလို့ပြီးမတော်လူငန်းလိုက်တဲ့သူကိုလူငန်းပြီးတော့အာလို့ဇရတမရရှိတဲ့ဒီသာသာမှုလူငန်းကြီးဆောင်ရနေပါလေအမျိုးပါကသာနာပင်သင်ဆော့ချော်ရမန်ဘုဆောင်နိုင်ပါလေ။အဲဒါဘိစက်ကျင်းနှလုံးသားဖြင့်ဘုရားရဲ့သားတော်တတိတော်ပြီပြီဒီစိတ်နဲ့ပြည့်တယ်ဝိမှုမေးရလေ။လောကကြီးကိုတတ်ပြစ်ဆောင်ငါဒီလောကကြီးကိုဖြစ်စေရမယ်ဆိုတဲ့စိတ်ကမြန်မြန်လေးဝိမှုပြီ။လ
လောကကြီးကဘာလို့ပြီးနိုင်လဲအများကြီးကဘာလို့ပြီးနိုင်လဲစီတန်းတော်အောင်လို့ဆုံးတာပဲပါဘုရားပါပါဘုရားဘာသာလို့ဆိုရင်သူ့လက်ထဲလာတာဘုရားနိုင်စေဘုရားပြောပြပါရင်လေဘုရားနိုင်စေဘုရားပါပါကျေးဇူးတင်ကျေးဇူးတော်ပြုလောကကြီးကလုပ်နေလုပ်မရတဲ့ပစ္စည်းတွေကလေးသိချင်းတော်ပါတယ်အချင်းချင်းတည်ခဲ့တယ်ချင်းချင်းပစ္စည်းခဲ့တယ်ချင်းချင်းနှလုံးသားတွေအဲ့ဒါရှုပ်ပါလိမ့်ပြည့်တဲ့ကောင်ပြန်ကြည့်ရအောင်ဒီပုံကိုပုံချလို့ပုံချအဲ့တော့ပြစ်ဆက်ခြင်းဒီခန္ဓာကိုယ်ကြီးကနော်အံမြလုံးတွေပေါ့လို့လူလက်တွေချက်ပြီးတော့ဘာကြောင့်ဆုရဲ့ဘုရားရှင်ကောင်းတဲ့ကြီးကအလောင်းတော်ကဘလောက်စီပြစ်ဆက်တာလဲဆိုသူတော်ကောင်းကပစ္စာပြစ်စီယနေ့သူတော်ကောင်းကနေမှန်ရောက်စီဘယ်ရောက်စီလဲဘယ်သူတွေပြတ်ယောဂီတို့ဆိုဝေးတဲ့တပည့်တော်တို့အတွက်ပြောဘုသူရတယ်လေပြောပါဘုရားဟိုလည်းလေးသိင်ရှင်နဲ့ကဘာတပည့်ဆိုတာလည်းခနဲ့ပြတ်ပြားနော်ပစ္စည်းတွေတော့လည်းလုံးလုံးပြတ်ပြတ်ပြားဇနုမယားရှင်ကိုယ်တော်မကြီးကဘုရားပြမှာကြီးနေတာပေါ့ဘုလောင်းတော်ပေါ့ဘုရားပေါင်းလိုက်ကဘာတပည့်ဆိုတာခဏခဏတကဘာကိုပြတ်ပြားနေတယ်ဘယ်လောက်စီအောင်ဖတ်တာကြောက်စရာပေါ့လေဒါတော့တကဘာတကဘာဆိုတာဇနုမြင့်က73ယူလေရနဲ့စသုံးကပက်လို့ရှိတဲ့ကြောက်ပုံရှိတယ်။စသုံးမှာစသုံးရှိစရာပေါ့ဗျာ။အဲ့တော့တည်ယူစရာတည်ယူစရာတော့မဆိုရင်တစ်နောက်ကတုံညာဝံလေရနဲ့မှ40လောက်ရှိသူ့ရဲ့ပြချာကြီးပေါ့နော်။အဲ့ဒါကအဲ့ဒီအမြင့်ပြောမဆိုရင်လေရနဲ့စသုံးရတယ်အဲ့ဒီကြောက်ပုံကိုသူတော်ကအရင်ကဝါပုံးလေးပြန်ပြီးတော့တဏ္ဍာရီပြည့်တဲ့နေ့မှာသာဝါပုံးလေးနဲ့တော့ပေါ့နောက်တဲ့တန်တရားပြည့်တဲ့ဒီမှာဝါကုန်းလေးနဲ့တွားလို့ခေါ်လာ။ရှောက်တော်ကြီးကပုံသွားမယ်တကဘာပုံတယ်။မှန်ပါဗျာ။ခြေလိုက်တာ။စမ်းပါ။ဟုတ်ပါဗျာ။တရက်တရက်တကယ်ဖြစ်ချင်းနေရတဲ့ဒုက္ခကနေတာ။မှန်ပါဗျာ။တရက်တရက်ကြုံရတဲ့ဒုက္ခကနေတာ။မှန်ပါဗျာ။တရက်တော့မှန်ပါဗျာ။ရေကောင်းမြတ်စွာတကဘာကတွက်ကြည့်လို့အောင်နော်။တရားဝင်တော်ရည်မှာအနိနာခံပြီးတော့ပြန်လန်းခံဆင်းရဲခံပြီးတော့ဘုရားကြီးရရှိဘုရားမြတ်ကဘုရားရစီရသူကိုယ်တိုင်သစ္စာသိအောင်လုပ်ခဲ့။ယာရကစီရသူမျိုးတွေကောင်းကင်ကိုဆင်းရဲပြီးခဲ့။လောကရစီရဘောကံတက်တော်ကိုသစ္စာသိပါလေ။ဆိုပြီးတော့ပရိစ္ဆာသုံးပါးကိဒနာတွေကိုခေါ်တော့ပြီးခေါ်ချတယ်သစ္စာတရား။ယနေ့အလောက်စီပစ္စည်းဘုရားမြတ်ရရှိဘုရားမြတ်ကဘုရားကောင်းလို့ဆုလုပ်တယ်အလုံးလုံးခဲ့တာပါ။အမှန်ပါဗျာ။ဒါရအလုံးလုံးခဲ့တဲ့အချိန်ကဘုရားကောင်းလို့ဆုလုပ်ဩလုံးနေမယ်။ဘုရားရှင်တော်ပြရဲ့သားတော်ကိုဘုရားရှင်တော်ပြရဲ့သမီးတော်ဖြစ်ပေါင်းသူကျိုးစားမယ်ဆိုပြီးတော့ဒီလမ်းစဉ်ဒီကိုတက်ပြီးတော့ခန္ဓာတော်ပါရအောင်မရပါဘူးပါပါခန္ဓာတော်ပါရအောင်မရပါဘူးပါပါဒါကြောင့်တော့တောင်းဝင်ကညင်းနေပြီးတော့ခန္ဓာတော်မြင်ရအောင်ကျိုးစားပါပါဘုရားတောင်းဝင်ကညင်းနေပြီးတော့သူ့ရဲ့လောင်းတော်ပြန်လဲပြီးတော့ချိန်လိုက်တော့တောင်းဝင်ကညင်းနေတဲ့တော့ရန်တော်ကိုပြင်းပြင်းချင်းနှမကိုရှာပွေအဲရှာပွေတော့ချောင်းမြင့်ဒုက္ခစီရ35နှစ်မှာဘုရားလေ35ပါးကာလပတ်လာသစ္စာဓမ္မတို့ဟောခဲ့တဲ့ဒီပြိဿသုံးတရားလေးမှာပြည့်တယ်နော်ဟုတ်ပါဗျာအဲဒါကြောင့်ဒီလိုတတ်တော်ရှိတဲ့ဝါလုံးလေးနဲ့နားမှာပြိဿနဲ့စံတော်ကိုသွားခဲ့တယ်ဆိုရင်အလုံးစုံသတ္တဝါဝိညာဉ်တွေပြိဿကတော့ဒီကတော့ဒီကနားရဓမ္မကနာဝရှင်းကောင်းလေးတော့တရားဓမ္မတွေတရားဓမ္မတော့ဆက်လက်နာကျမ်းဝင်ရတဲ့ပုံဒီနေ့လိမ့်မှန်သွားကြည့်တယ်ဆိုဒီလေးကပြိဿကိုထုတ်အလုံးသင်တရားပါရမယ်ဘာတရားပါအလုံးသင်တရားပါလိမ့်မှန်သွားကြည့်ဘာတရားပါအလုံးသင်တရားညမြပါမိနာကြီးဘာနာမှာဆန်းနေတယ်နော်အဲနောက်တော့ကနံပါတ်ကသစ္စာစိုက်ဖို့ပါရမယ်ပြောပါရဲ့သစ္စာစိုက်ဖို့ပါရမယ်ဒါလည်းပဲသစ္စာမသိတဲ့လူလူတယောက်မှမသိဘူးတယောက်နဲ့မှန်ပါပါဘာဒီမှမသိတော့သစ္စာစိုက်ဖို့ပါရမယ်ဒါတော့ကဘာသိအောင်လုပ်သစ္စာစိုက်ဖို့ပါရမယ်ဘာလို့ပြောဘာသိအောင်လုပ်သစ္စာစိုက်ဖို့ပါရမယ်ဘုရားကိုယ်တော်ကဘုရားကိုယ်တော်ကရဲ့တရားရှင်ဘုရားမင်းကြီးတော်မှာမာတော်ရည်ရတော်ကိုသဆုံးလာပြီးနေအဲ့ရဖြစ်တဲ့နေ့မှာယတာဝေမာလူဝိနိဒ္ဓံသာအတ္တဝိနောဒိုင်းသောဓမ္မနတ္တအတ္တသာကေကဝဘယနိတ္တသာယတောပ္ပသနာတိဖယလူဓမ္မံယတာဝေမာလူဝိနိဒ္ဓံသာအတ္တဝိနောဆိုင်သောဓမ္မနတ္တအတ္တသာကေကဝဘယနိတ္တသာယတောခေယံပစ္ဆယံအဝိနိယတာဝေမာလူဝိနိဒ္ဓံသာအတ္တဝိနောဆိုင်သောဓမ္မနတ္တဝိရဝယံပိဋကတိမာရတနာသူရယောဩပါဒေယမန္တလိကံဒါဝိဇ္ဇေကဥရံပါတိဘုရားရှင်ကိုရောမြတ်ကြီးရဲ့စိတ်အစဉ်ကို
တရားပြတဲ့နေရာဖြစ်ခဲ့တယ်။ဒါအောင်စင်းကတော့ရုပ်ခဲ့တာမဟုတ်ဘူးနော်။နောက်မှပြန်လည်ပြီးတော့ခေါ်တယ်။အဲ့တော့မာတုတဲ့တရားတော်ကိုပြန်ဆောင်လာပြီးပြီ။အဲ့ဒီနေ့မှာရရှိကုရောပတိရဲ့စိတ်အစဉ်မှာဖြစ်တော်မူခဲ့တယ်။ဒါတော့သူတို့ရဲ့ရရှိကုရောပတိမဟုတ်ဘူး။ဥရိယာဆိုတဲ့ပုဂ္ဂတိဝါဒလူတွေကဒီမှာဆက်ကုညာအတော်ခရရင်တော်ကြီး။ဒါပေမဲ့ကျန်တော်ကြီးရပြီးတော့ပြန်လည်ပြီးတော့စိတ်ရှင်ကြည့်။ဒါတော့စိတ်ရှင်မှာဖြစ်ခဲ့တာယတဝိပါတုဂဏိဓမ္မာအာတဝိနောသယောဂမနတာအတတပိကဝမယမိသတ္တဝါယတောပသနာတိတာယိလဓမ္မံဘာပလဲဆိုအကြောင်းဖြင့်ကျိုးဖြစ်ပါဘုရားပြောပါလေကောင်းပြီကျိုးဖြစ်ပါဘုရားအလုံးပြောပါလေကောင်းပြီကျိုးဖြစ်ပါဘုရားအကြောင်းတရားဆိုတာစာလုံးတော့ပရိစ္ဆာသမုပ္ပါဒ။ဒါတော့ဒီဘက်ကကျူတရားကစာလုံးတော့ပရိစ္ဆာသမုပ္ပါဒ။ပရိစ္ဆာသမုပ္ပါဒနဲ့ပရိစ္ဆာသမုပ္ပါဒအကြောင်းဖြစ်ရင်ဘုရားကအကြောင်းဒီပရိစ္ဆာအကျော်ဒီသမုပ္ပါဒလူလူလာအကြောင်းရောသမုပ္ပါဒဘာဝေဘဒုမနိဓမ္မာအာဒာဝိနောယောဗေမနတာအာဒာကငါဝပယမိတဗယတောခေယံသစ္ဆယနာအဝေလီဒုတိယကအဲ့တော့သူတို့ဗျာရှင်ကိုတော့မကြည့်ရစိတ်စင်ပါဘာလို့ဖြစ်လဲဗျာစင်နေကြည့်တာအကြောင်းရှုပ်ရင်ဘုရားရှင်ရောက်ပါဘုရားပြောပါလေအကြောင်းရှုပ်ရင်ဘုရားရောက်ပါဘုရားဗျာစင်နေကြည့်တာဘဝကိုဘယ်ကစားခဲ့တာလဲဘဝတရားကိုပြန်ကြည့်တော့အဝိဇ္ဇာကစားခဲ့တယ်ဘယ်ကစားခဲ့တာဘယ်ကစားခဲ့တာဒီတော့တရားများတော့ပြန်ကြည့်ကြည့်တတ္တဝါရဲ့စားတယ်တွေ့နိုင်ဘူးဗျာရှင်ကိုတော့မကြည့်ငါဗျာရှင်ကိုတော့မကြည့်ပြိဋိဘံစံပေရလည်းရှိတာတတ္တဝါရဲ့အဲ့တော့ဒီကအစမှာမပြနိုင်ဘူးလေ။ဒါပေမဲ့ဓမ္မရဲ့စကားပြတဲ့နာမတော်ရံတန်တော်ဘောဂဝတိနာမညာတိဝိဇ္ဇာနိဝရဏံဘောဂဘေကစားတဲ့အဝိဇ္ဇာနဲ့တဏ္ဍာဘေကစားတယ်။ဝိဇ္ဇာနဲ့တဏ္ဍာစားတယ်။အဝိဇ္ဇာတော်ကဘုရားတော်ကဓမ္မပါ။ဓမ္မပါဗျာ။ဘယ်လိုဘုရားတော်ကဓမ္မလား။ဓမ္မပါဗျာ။ကျောင်းဓမ္မကကျေးဇူးပြတော့ကျောင်းဓမ္မကျိုးဓမ္မအခမ်းအနားတွေမရဘူးလား။ရပါတယ်ဗျာ။ပြန်စဉ်းစားတာဝိဇ္ဇာပစ္စယသင်္ကာရသင်္ကာရမစရာဝိညာဉ်ဝိညာဉ်မစရာနမတောနမတောမစရာသာလယံသာလယံမစရာမမပဒမစရာဝိညာဉ်ဝိညာဉ်မစရာသင်္ကာရမစရာဥပါရဏံဥပါရဏံမစရာဘောဘောမစရာသာလိုက်ပြီးတော့ဆိုတော့ပြည့်ပြီးတော့နေကြတယ်ဘယ်နဲ့သူများရှိရပြည့်ရတယ်မင်းပြည့်ပြီးတော့နေကြတယ်ဗျာမင်းရနည်းနည်းလေးတော့လိုက်အောင်ဝိစာပစ္စယသင်္ကာရပစ္စယဝိညာဉ်ပစ္စယရှင်မင်းနဲ့တော့မယ်ဟဲ့အဲ့ဒါတက်လို့လည်းဘုန်းကြီးကလုံးဝပြောင်းဆိုလို့ဆိုလို့ဆိုလို့ဆိုကဲဟုတ်ပြီမအဲ့လိုတွက်ပြရနှုတ်တွက်တော့ညက်တယ်ညက်တော့တန်တရားကြီးတန်တရားကြီးညံအရင်လာကြတာတစ္ဆာတရားလာကြတဲ့မျက်လုံးကိုနောက်ကိုဆိုဇက်ကိုတက်ပြတာမေးရင်မတော့ဘူးမေးရပါဘူးပြောမေးရင်မတော့ဘူးမေးရပါဘူးမေးရင်ဒီလိုနှုတ်တော့ညက်တယ်ညက်တော့တန်တရားကြီးတန်တရားကြီးညံအရင်လာကြတာဒီချိန်ကခန္ဓာပေါ်ဘာရောက်ဆိုတော့မေးရပါဘူးတရားနာဉာဏ်နာပြောပါလေ။ဒါကဉာဏ်နာပဲ။ဒီစားတော့ဒီတရားကြောင့်လားကိုယ်ကြောင့်လား။ဒီစားချမ်းသာခန္ဓာ။ဒီနေ့ကဘယ်ကစားတာဝိစာနဲ့တဏ္ဍာ။ပြောပါလေ။ဝိစာနဲ့တဏ္ဍာ။ဝိစာနဲ့တဏ္ဍာကကျေစုပ်ကလေးကတော့တခြားရခန္ဓာရ။ခန္ဓာရ။ဒါကြည့်တယ်ဟောဝိစာကကျေစုပ်ကလေးကခန္ဓာကြီးရတယ်။အဲဒါဘဝတဏ္ဍာရဲ့အစားဝိစာ။တဏ္ဍာရဲ့အစားပြည့်ဟောဝိစာကရာကြောင့်ဝိညာဉ်ရောတဏှာနဲ့တပ်ပဒနာဆိုတဲ့ခန္ဓာ၅ပါးရာလက်ရှိခန္ဓာကိုမသိဘူးဆိုရင်တဏှာဥပါဒကနေပြန်ဝပြီးတော့နောဇာတိသရမရဏဆိုတဲ့ဒီတော်လည်းကိုပြန်လည်ပြီးတော့သွားရမယ်။အဲ့တော့ရှိရတဲ့ပြည့်သွားတာကိမိကနေကောကနေ၃ခုပါ၃ခုကနေပြီးတော့သတ္တရာပြည့်ဝလံကုန်လာဉာဏ်မပါသုတ်ပြီးလိုက်ရင်မကျုပ်သေးတဲ့ရှောရလိမ့်မယ်သတ္တရာလည်းကိုပြန်စင်နေတယ်နော်။မှန်ပါဗျာ။အဲ့တော့ဘောသတ္တရာလည်းဘုံတော့ပြည့်ပြီသတ္တရာချုပ်တယ်ကလည်းအိုးရရှုံမှာတင်္ဂရာချင်းတင်္ဂရာချင်းခန္ဓာမရတော့ခန္ဓာချင်းတဏှာပတ်တယ်ပြောတယ်လို့တော့ဘဘောကတော့နောက်စာရိတုကပြန်ပြရတော့အဝိဇ္ဇာချုပ်ခြင်းကြောင့်တင်္ဂရာချုပ်ပါတယ်တင်္ဂရာချုပ်ခြင်းကြောင့်ဝိညာဉ်ချုပ်ပါတယ်ဝိညာဉ်ချုပ်ခြင်းကြောင့်ဝိညာဉ်ချုပ်ပါတယ်ဉာဏ်ချုပ်ခြင်းကြောင့်အာနာယကချုပ်ပါတယ်အာနာယကချုပ်ခြင်းကြောင့်
င်ဆိုလိုရပါဗျာအတူတူလားအကြောင်းယူလားယရဝေမဘုံမနိဓမ္မအတ္တမိတော်ဆိုင်တော်မြတ်မနတ်ကဝေဒဝေယံသိတ္တိမာရတနာသူတယောဝဩဘာတယမနလိကံအဲနောက်ဆုံးပါလားဘာပေါ့ပြီးတော့တွေ့လဲဆိုရင်ဩကျောင်းဖြစ်နေကျုပ်ဖြစ်နေကျောင်းချုပ်နေကျုပ်ချုပ်နေအကျောင်းဖြစ်ကုန်ကျုပ်ချုပ်ဖြစ်ကုန်အကျောင်းချုပ်ကုန်ကျုပ်ချုပ်ကုန်ပိုင်းပိုင်းနိုင်ငံတိကျတယ်မဘုရားရှင်တော်ပဲဒီပဲဘုရားအဖြစ်ဝန်ခံခဲ့တာပါဘာဖြစ်နေလဲကဲနောက်တစ်စီကတော့အချက်ကြီးရမှာပရိစ္ဆာသမုပ္ပါဒ်ဆိုတာလေသစ္စာတရားသစ္စာတရားဆိုတာလေခန္ဓာအကြောင်းအဲတော့ပရိစ္ဆာသမုပ္ပါဒ်တရားရဲ့ခန္ဓာရဲ့သစ္စာတရားရဲ့အတူတူပဲတခြားစီပဲလားအတူတူပဲလားအတူတူပါဘုရားပရိစ္ဆာသမုပ္ပါဒ်ဆိုတာလေဘယ်သူအကြောင်းလဲခန္ဓာပါဘုရားသစ္စာတရားဆိုတာလေခန္ဓာပါဘုရားအဲ့တော့ပရိစ္ဆာသမုပ္ပါဒ်ဆိုတာလေခန္ဓာပါဘုရားသစ္စာတရားဆိုတာလေခန္ဓာအဲ့တော့ကျွန်တော်တို့ကအင်းကြီးခန္ဓာကြီးနဲ့နိဗ္ဗာန်ကိုနာယဝိတ္တိနိဗ္ဗာန်ကိုဘုရားရှင်ပါတဲ့နိဗ္ဗာန်ကိုရကြပါစေခန္ဓာမတလားအချားမရှိခန္ဓာတဲမှာတရားရှာပြောပါလေခန္ဓာရဲ့မှာတရားရှာပြောပါလေခန္ဓာရဲ့မှာတရားရှာဘာတရားဆိုတာဝိမာန်ကခန္ဓာရဲ့မှာခန္ဓာရဲ့မှာဒါမျိုးကတော့မင်းရရှိတော်မယ်ကြီးကငါဘုရားရှင်ဘုရားရဲ့ကြီးပရိစ္ဆာသမုပ္ပါဒ်တရားကိုပိုင်ပိုင်နဲ့သိရှိနားလည်ခဲ့လို့ဘုရားအပြည့်ဝခံခဲ့ပါတယ်။တရားရဲ့ပြည့်စုံနေတော့ဘုရားရှင်ကိုရောမြတ်ကြီးတော်မှာငါသစ္စာတိကျလို့ဘုရားပြည့်ဝခံတယ်ဆိုတော့သူတော်ဟောဖို့တည်းပဲနိဗ္ဗာန်ရောက်ရှင်တယ်ဆိုရင်ဘာပြောင်းလို့လဲ။ဘာသစ္စာတိကျဆိုတာသူများကြောင့်လားကိုယ်ကြောင့်။ဘယ်ကိုကြောင့်ဒီလိုဘာဝရှိကမ်းမှာပရိစ္ဆာသမုပ္ပါဒ်ပြောလိုက်လေနာရပရိစ္ဆာသုံးပါးနားမလည်ဘဲနဲ့ဘယ်သူတူတယောက်မှာနေမပြောင်းဘူး။မှန်ပါဗျာ။ပရိစ္ဆာသုံးပါးနားလည်မှတော့မပြောင်းဘူး။မှန်ပါဗျာ။မဟုတ်လားပရိစ္ဆာသုံးပါးနားမလည်နဲ့တောတာလည်းမပြောင်းဘူး။တည်နေမှုတကားလည်းမပြောင်းဘူး။အနာဂတ်လည်းမပြောင်းရမ်းတယ်လည်းမဖြစ်နိုင်ဘူးလို့ဒီနေရာမှာဆုံးဖြတ်ချက်ချထားလိုက်ပါ။အဲဒါသူတော်လို့ဆိုတော့နိဗ္ဗာန်သွားကြည့်လို့ဆိုနံပါတ်1ပရိစ္ဆာသုံးပါးဘာရလဲ။ပရိစ္ဆာသုံးပါးမှာနံပါတ်1ဒိဋ္ဌိပြုံးဘာရလဲ။ဒိဋ္ဌိရဲ့စုပြစ်မိုက်ပြစ်ဒိဋ္ဌိရဲ့အကြောင်းကိုအဲ့ဒီမှာတကယ်တောင်းပန်ကြည့်ဖြစ်တယ်။ဒီတော့တောင်းပန်ကြည့်ဖြစ်လာပြီဆိုတော့မှအဲ့ဒါတော့အလုတ်တင်ပြမှာဒါကိုအလုတ်လို့ရှိတယ်။ဩအလုတ်တင်ပြလို့ရှိရမှာ။တကယ်တင်ရမှာ။အဲ့ဒါဆက်လက်ကြည့်တော့သစ္စာဆိုင်တော်ဘာရလဲ။ပြောပြောပါလိုက်လေ။သစ္စာဆိုင်တော်ဘာရလဲ။ကဲဒီတော့ကဘယ်ပါလား။ဘာရလဲ။အလုတ်ပြဘယ်ပါလား။ကျောင်းရုံးနေတာဆက်ကြောင်းလို့ဆိုတော့ကိုယ်ကလည်းဘုရားရှင်ကတော့မြည်တယ်ဗာတိပါသစ္စာတိတိမင်းပြောပါလေသစ္စာတိတိပါပါအားလုံးပြောဗာတိပါသစ္စာတိတိပါပါဘာသာတော်ရေတာဝေဘာတို့ပရိဒါမဘာသာဝေဘာသာရောဗေမနတဝိတုမယံဒိဋ္ဌိမာရဗေနာဒုရယောဥပ္ပတယမန္တလိကံဘုရားရှင်ကတော့မြည်ကြီးပရိစ္ဆာသူကဏ္ဍယောဘုရားရှင်ကလည်းသစ္စာတည်းရဲ့ဘုရားပြုခံနေပါရဲ့ဒီလိုရှိတော့မာသတိပြတ်သွင်းတဲ့ဝါစုလာပြီးမှလည်းပစ္စဝတိနောင်နဲ့တွေ့တဲ့ခါကျတော့လည်းမှတ်သွားပြောတာပဲကျွန်တော်ဘုရားပြုခြင်းလို့ပြောတော့မယုံဘူးမယုံတဲ့ဘုရားသစ္စာတည်းရဲ့ဘုရားကဘာလဲရမ်းပြောတာပေါ့မာသတိပြတ်မယ်ဆိုတော့အဲ့ဒီမှာဦးဇင်းတော်ဓမ္မဆက်ကြတော့ပေါ်လာတယ်ပေါ်လာတော့မှရှင်ဘောဓိယရှင်ဘုရားရှင်မတိယရှင်မာနရှင်အတ္တတိအဲ့ဒီတော့ရပထမဆုံးပညာရှင်ခွင့်နေရှင်ခွင့်နေတော့တာပြီးသွားတယ်။အဲ့တော့ဘာကြောင့်တော့တာအရာစကားလားဟာ။တရားတော်ကိုဘုရားကနားထောင်သူတို့ပုံရောကြတော့ဖြစ်နေတာ။တရားရှိဘုရားမကြီးအောင်သူတို့အိန္ဒိယနိုင်ငံဘုရားရဲ့မဟာမြတ်ဘုရားပေါ့။တရားဖွင့်ပြီးတဲ့ခါကျအဲ့ဒီမှာသစ္စာသိပြီးတဲ့ခါ။အဲသူ့ရဲ့မိတ်ဆွေသူငယ်မြစ်ပြည့်ဖြစ်တယ်။ဘွာလို့လက်ကြောဟိုကြည့်တော့ပထမဆုံးလို့ကြည့်လိုက်တာကကျေးဇူးရှိပုံဖြစ်တယ်။အာလာရနဲ့ပြုတာကိုကြည့်နာသစ္စာတိသစ္စာတိပြီးတော့ငါရဲ့ကျေးဇူးရှိတယ်။အဲတော့ကျေးဇူးဆက်ရမယ်ဆိုတော့အာလာရနဲ့ကုလားနဲ့ကျေတော့အာလာရနဲ့ကုလားကအသေးစောသွား။အာလာရကလည်းအသေးစောသွားကုလားကလည်းမချလို့ဘုရားမှာပြီ။အဲတော့ဦးဇင်းတို့ဘုရားရှိခိုးတော်မြတ်ကြီးကမဟာသံဃာရောအာလာရောဘုရားကောင်းမဟာသံဃာရောအာလာရောဘုရားကောင်းဓမ္မရဲ့ဓာတိဖြစ်တဲ့အာလာရကုလားကတော့ရှုံရှုံရင်တက္ကနာသုံးတယ်ပြောတော့
ရဲပြင်ရှင်ပါရင်ရောက်သွားပြီမြမခဏတော့စားလို့ပါတယ်ဒါပေမဲ့သူတို့ရောက်တော့ရုပ်သက်သက်ရှိတဲ့နေရာနာမ်သက်သက်ရှိတဲ့နေရာကဘာနဲ့ချီလို့ရတယ်အလာလာကဘုရားတို့အရှုံကြီးရှုံကြီးဖရာမတော်ကိုလည်းဆိုင်တော့ဒါနဲ့ဆိုတော့ဘိုင်းဘိုင်းဘိုင်းလုပ်ခဲ့တာဆိုရင်တော့ပင်စားဝင်တော့လည်းကျေနပ်ဆက်မယ်ဒူတရားချင်းပေါ်ကြည့်လိုက်ဒီလိုဆိုတော့ဒူတရားချင်းပေါ်ချင်းပဲပင်စားဝင်တော့တွားရတယ်တရားနဲ့ကျေနပ်ဆက်မယ်ထွက်လာစီအဲ့မှာသူတို့ကြတော့သူတို့ဘုရားရှင်ဘုရားမကြီးရဲ့နောက်ဆုံးဟိုပရဝတိတဲ့သူကတော့ပရဝတိရဲ့ဟာပြီအဲ့ဒါတော့ကေကောသူတို့ဥပကလို့ခေါ်တယ်ဒီလိုတော့ဥပကနဲ့မဆောင်ပါနဲ့အကြောင်းပါလို့ဒီသူပဒပရဝတိကိုဝင်လာအဲ့တော့ဒီသူပဒပရဝတိရဲ့အမှန်ဖြစ်တဲ့နောက်ဆုံးဘုရားရှင်ဘုရားမကြီးရဲ့ပထမဆုံးတာဝကအရှင်ဘုရားကြီးနောက်ဆုံးတာဝကလာပြီတော့သူပဒပရဝတိကျန်တဲ့သတ္တဝါကိုဝင်ရပြီတော့ဘုရားကအရှင်အနန္တကိုပိတ်ထားတယ်သူစရာနဲ့သူရွှေရယ်ပြောပါလေသူစရာနဲ့သူရွှေရယ်ဒါကသူစရာနဲ့ရွှေရယ်နော်သူကြည့်ရတယ်တရားရှိဖို့ပဲကြည့်တာအဲ့မှာသွားတော့ဟိုဘာလာနေကမြောက်မှာလမ်းမှာဥပက္ခကြီးသွားတယ်နောက်သူကပြောပြီးအာတင့်ကြည့်ရတာသူတို့ဘုရားကလည်းဆရာ35ကိုခင်ဗျာနော်တတ်တော်ကလည်းဒီလိုဘဝဘဝပြည်စည်းခဲ့တဲ့ပန်းကြီးတော်တွေကလည်းအရှင်ဟူဖြစ်ပြီးတော့နောက်ဆုံးဘဝမှာဝမ်းပြီးတော့ကျူးပေးလိုက်တာဒီကောင်ရတယ်ဗျာဒီမြေမှာပြီးရတာပြီးတော့အဲ့တော့ကြည့်တော့ဦးဇင်းတို့ဒီမှာမှထူးခြားတဲ့တမင်လက်ခံတာဒီတော့ကြည့်ရတဲ့ခါကျတော့မှန်ဥပယနဲ့မြင်တာကိုရှင်းရမှာလေကျွန်တော်ကဇိနာကိုခေါ်တယ်အဲ့ဒီကဆရာကြီးပြောဇိနာနော်အဲ့ကျွန်တော်ကဟိုဇိနာလို့ခေါ်တယ်ကျွန်တော်ကအမှန်တရားတွေဆရာကဥပမာတရားတွေပြီးတော့သိရဆရာကိုလည်းကျွန်တော်ကဆရာဖြစ်တမသမုဒ္ဒါအရဏမသမုဒ္ဒါဝိဇ္ဇာသရဏဂမနောဘုရောလောကဝိဇ္ဇာတော်ပိသာဓမ္မဗာရဏီသန္တာလီဝါမုဒ္ဒနာဘုရောဘဂဝါသမ္မာသမ္ဗုဒ္ဓဘုရားမှာကြီးလိုက်တော့ဇေယမုတ္တယံဉာဏ်ဖြင့်ကိုရဏံသစ္စာပြည့်နေတော်မူလို့အရာဒီတော့ဘုရားမြတ်နေနော်ဟိုဂုံတော်ရဲ့ယုတ်ကတည်းကစတဲ့နေရာသူပါဠိအနက်ကလေးကိုပြီးဆုံးတာမျိုးကျူးတာနော်ဘုရားရှင်ဘုရောမင်းကြီးကဂုံတော်မှန်သားပြီးတော့ရှိခိုးပါယိမယတရားတော်ရဲ့ဘုရောကိုလည်းရှိခိုးပါယိမယသံဃာတော်ရှင်မြတ်ကြီးရဲ့ဂုံတော်မဆာဘုရားအရှင်မယဘုံတော်ရင်းမြန်မဆာဘုရားသိပြီတော့ငင်းချမ်းတာတော့နော်သိပြီတော့ငင်းချမ်းတာကိုယ်တိုင်ခန္ဓာညောက်ပြီးတော့ငင်းချမ်းနေနော်ခန္ဓာကညံပြောင်းတဲ့ဘုရားငင်းချမ်းမှုအများကြီးတော့ပူလောင်နေပါအများကြီးကြည့်တော့ဘုရားငင်းချမ်းမှုအေးချမ်းမှုငင်းချမ်းခြင်းအေးချမ်းခြင်းသစ္စာလေးအောင်လို့ခန္ဓာပါနေအောင်ကြိုးစားဒါတော့ကျန်တာပဲတော့ဘုရားရှိခိုးတော့ဘုရားမဆာရှိခိုးတဲ့နေရာမှာနိုင်ကိုယ်တိုင်တော့ဝင်တော့ဝင်တော့ပါနိုင်ရအောင်လောဘကိစ္စတရားရှင်အခုပင်ရှင်ဖို့ပိုင်းတရားသိကြည့်လိုက်နော်တကယ်နေညာနိုင်ကိုဒီဒေါသဝင်တော်ကဒေါသအနယအောင်ဒေါသကိစ္စတရားရှင်အခုပင်ရှင်ဖို့ပိုင်းတရားနိုင်ကိုဒီမောဟဝင်တာဝေလံမောဟအနယအောင်မောဟကိစ္စတရားရှင်အခုပင်ရှင်ဖို့ပိုင်းတရားညင်ချလိုက်တာပြောမယ်နော်အဲ့တော့ညင်ချရင်ဓမ္မတက်တာတွေဆိုတာကိုကိုယ်တိုင်ရှာဖို့ကိုကိုယ်တိုင်အလုပ်လုပ်နေမှာကိုယ့်ရဲ့ဒေါသကိစ္စတရားအဲ့တော့ဘယ်လိုစေဝါပရားတွေဘယ်တော့တော့အဲဒီလိုခန္ဓာကပြည့်စက်ခြင်းပြန်ပြည့်စက်ပါလေ။ဒါပေမဲ့နှလုံးသားထဲမှာတရားတွေကအေးနေပုံပေါ်မှာခန္ဓာဘလောက်နှိမ့်ဆက်နှိမ့်ဆက်လို့ပြန်ပြောင်းသွားတယ်။အဲ့တော့ဒီခန္ဓာကဘလောက်ကိုနှိမ့်ဆက်နေလို့ပြန်ရင်းနေတဲ့ပြန်တော့သူခန္ဓာကပြည့်စက်တဲ့လောကဓာတ်ကိုသူရင်ဆိုင်ရတော့ပြန်မလောကဓာတ်ကိုရေးရေးကြီးရင်ဆိုင်ရတော့တရားရဲ့ခြေစဉ်ကြီး။ဘာလဲခြေစဉ်။တရားရဲ့ခြေစဉ်ပါဗျာ။ဒါလည်းပဲတရားဆိုတာတွေးချင်တာမှာတွေးတဲ့ကြောင့်ပြောပြတာနော်။ဟုတ်ပါဗျာ။ဘလောက်ပဲတရားကိုဟောမှာတွေးချင်မှလည်းပုံပေါ်ကတရားကရှိတယ်သူကတော့တရားကတောင်းဆိုကမြောက်သွားတယ်ဗျာ။အဲ့ဒါဘုရားချိုးပြီးပြီးတော့ဒီတိတ်ကြောက်ဆရာကဘုရားရှင်ကရှင်သေးကြီးပဲ။ဘုရားရှင်ကဘာကြီးလဲ။ရှင်သေးပါဗျာ။ဘုရားရှင်ကရှင်သေးကြီးကဘုရားကိုမလုပ်ဘူး။ဟုတ်ပါဘူး။ဘုရားချိုးပြီးတာတော့တိတ်ကြောက်ဆရာကနော်။ဟာကြည့်ရဘယ်ဘောကိစ္စကညလာဘုရားရဲ့ဘောကကိုကိုနဲ့ဘုရားအားထုတ်လို့ကုဋေသာကြီးကလေးဘုရားရှင်ကဘာကြီးလဲ။ပြောတော့ရှင်သေးကြီးနဲ့ကဲဥဒိတ္တကညလာဘုရားဘာမိမိတ္တရတရားရှိတာဖြစ်ပါတယ်ခင်ဗျတိတ်ကြောက်เสียရမှာနော်ပါပါခင်ဗျတရားဆိုတာတွေ့ချင်ဓမ္မတွေ့ရမှာလာပါလာပါခေါ်နေလို့လည်းရောက်မှာပါပါခင်ဗျတကယ်သိသွားတယ်ကပြန်မှာပြန်မှာလို့ပြောလို့ပြန်တော့ဒီယောဂီဘလောက်နေလို့ပြန်တော့ပြန်ပါခင်ဗျဟာဖြစ်ပါလားတရားကဲပြောဘာဖြစ်ပါလဲတရားကြီးပြန်မှာပြန်မှာဘလောက်နေလဲမပြန်တော့ဘူးခဲ့တော်ဟဲ့လားတရားတွေ့သွားဘာဖြစ်ပါလဲတရားလာဘုံပြန်ကောင်းကြဥပက္ခရရရှိကြတော့နေနေတွေ့
ပြီးတော့မိတော်ရဲ့ရှင်ရမယ်ဆိုကျွန်တော်ကစဉ်းစားရှင်းဆရာကိုကျွန်တော်ကဆရာကိုသိရင်ကိုယ်တိုင်နဲ့ပြီးတော့ဟုတ်ကဲ့ဒါနဲ့ဥပဒေကဘာလို့လဲတော့ဟုတ်ပြရဥပဒေရဥပဒေရဆိုတော့ဟုတ်မှာပဲဟုတ်မှာလေသူကကြည့်တာအော်ဘုရားဆရာဟုတ်မှာဆရာမရှိတော့ဟုတ်မှာအဲ့ဒါနဲ့ဘုရားတူကြော်တတ်တယ်ဒါနဲ့ဒီနေ့ကဘုရားပြန်မှာဓမ္မရဲ့ဘိုးကြီးကတရားစကားမွေးခွေတယ်အော်ဥပဒေရဥပဒေရပြောပါလေဟုတ်ပါတယ်ဟုတ်ပါတယ်အဲ့ဒါလည်းမြန်မာလူကြိုးကြော်တတ်တာเนาะအဲ့တော့တွေးချင်တယ်မှာတွေးရပါဗျာပြောပြောတွေးချင်တယ်မှာတွေးရပါဗျာတွေးချင်တယ်ဆိုတော့ဘယ်လောက်ပေါ်ပေါ်လာမှာပါအဲ့ဒါကြောင့်တွေးသွားပြီဆိုရင်လည်းအဲ့ဒီပုံကဘယ်လောက်နည်းတော့မပြတ်တော့ဓမ္မရတ္တတရားကိုသိသွားတာဒီမှာဆိုရင်ကျွန်တော်ယောဂီညာပါလေအဲ့ဒါဒီမျက်နှာမျက်ပွဲပေါ်ကိုဘုဝိကလည်းလာပြောကြားရင်အကြမ်းတယ်ဟာဝိကလည်းမန္တလေးကိုနည်းနည်းရဲ့ကဘုရားကလည်းလာတော့ဒါမှလည်းဆိုရင်တော့ဘုရားတွေ့တယ်ဘာပါလဲ။အဲဒီနေ့ကတော့ကိညာစီကခိုင်နေတဲ့ကြာသစ္စာဓမ္မ။ဘာဓမ္မလဲ။သစ္စာဓမ္မ။ပြောပြဘာဓမ္မလဲ။သစ္စာဓမ္မ။ဒါကတော့ဦးဇင်းကကိုယ်ကိုယ်လုံးပြည့်စုံအောင်လုပ်ပါတိ။သစ္စာဓမ္မ။ယေနေခရစ်ယာန်ဘုရားကဆရာပြချင်းမှာမြင်တယ်ရ။ဝချင်းနဲ့တရားကြီးခဏထားလိုက်တော့ခရစ်ယာန်ကြောင့်ကြောက်ရင်ခရစ်ယာန်နဲ့ပတ်သက်တာရှုပ်သွားလိုက်တော့အဲဒါတော့ကသစ္စာဓမ္မကမတော်မြတ်ရှုပ်သွားလိုက်တော့ဒီနေရာမှာတော်တော်ကိုကိုွယ်ကိုွယ်တော်ကိုလည်းဘုရားကြောင့်ပဲတော်တော်ကလည်းပါတာဟုတ်ပါဘူးဘုရားဘုရားဘာသာလို့ဆိုရင်သူကလည်းတတ်တာဘုရားသာသာဘုရားရှင်ကတော့မကြည့်ရလဲဘာတရားပါလဲသစ္စာတရားပါဘုရားရတုံးရတုံးဆိုတော့ဘုရားကသာစကားပေါ့သစ္စာတရားပါဘုရားအာမင်းရောဘာစကားလဲသစ္စာတရားပါဘုရားဘုရားနဲ့ပဲဘာတရားပါလဲသစ္စာတရားပါဘုရားတော်ကလည်းလည်းပါတာဘုရားဘုရားဘာသာလို့ဆိုရင်သူကလည်းတတ်တာဘုရားရှင်ကတော့မကြည့်ရတော့ဘာသိစေနေတာအဲ့တော့လည်းဘာတိအောင်လို့ပါသစ္စာတိမာလေးတိုင်းပြောပါရဲ့လေသစ္စာတိမာလေးတိုင်းပြောပါပါရဲ့လေသစ္စာတိမာလေးတိုင်းသစ္စာတိမာလေးတိုင်းဘာလဲလက်မခံဘူးတို့သူကောင်းလေဒါကြောင့်ဘာတိအောင်လို့ရပဲသစ္စာတိမာလေးတိုင်းဒါဆိုရင်တော်လို့ဆိုလို့ဘုရားရှင်ဘုရားမကြီးချမ်းမကတဲ့လမ်းစဉ်တိုင်းဘုရားကတော့ခန္ဓာလေးတို့ဘာတိလာလဲစောင့်ကြည့်ပါဒါမှလည်းအဲ့တော့ဘုရားကတော့လည်းကြည့်လိုက်ဖရာဖြစ်အောင်ရှင်းနေတယ်နောက်တော့ဖရာဖြစ်ပြီးမှရှင်းနေတယ်ဆိုတော့ခုရှိတယ်နော်အဲ့တော့ဖရာဖြစ်အောင်ရှင်းနေတယ်ဆိုတော့သစ္စာပြီးအောင်ကြိုးစားပါဖရာဖြစ်ပြီးမှရှင်းနေတယ်ဆိုတော့ဒါကဖရာရဲ့အရာဒီလမ်းတွေကတော့ဖရာရှိတော့ကြည့်လိုက်ရှောင်းနေပါဉာဏ်တော်တွေနဲ့အာလောကတော်ကိုဉာဏ်တွေကြည့်ပြီးတော့ဒါတော့ဝိညာဉ်တွေချစ်ချစ်တာဒါကဖရာဖြစ်ပြီးမှရှင်းနေတယ်ထားလိုက်တော့ဒါတရားရတယ်တို့တော့အောင်လို့ကျင့်သွားမှာဖယားဖြစ်အောင်ရှင်းနေလက်စပြောပါရဲ့ဖယားဖြစ်အောင်ရှင်းနေတယ်ဟဲ့လမ်းနေတယ်တို့တော့တို့တော့ဥပါဒိမကိုပြောပါဖယားကတော့ဒီသိချင်းကဘာသိပါလိမ့်မယ်ဖြစ်ခဲ့အဲအဲ့ဒါပစ္စကဘုရားဆိုမသိချင်းနဲ့ဘာသိပါလိမ့်မယ်ဖြစ်ရအဲဒီတော့ကဆိုလို့မဟာတော်ကသက်သက်တော်ကဖြစ်ချင်တယ်တသိချင်းနဲ့ဖြစ်တယ်အဲ့တော့ကမဟာသာဝကဖြစ်ချင်တဲ့သဘာဝတည်းပါရမီရှိရတယ်။ဒါကြောင့်ပါရမီရှင်ဟုတ်ပြီးတောင်းရတဲ့ဗရမဏဘောင်ပါရမီပါရမီပါရမီဆိုတာပါရမီတော့မြင့်မြတ်လို့ရဲ့အလုံးတရိယာပြပါရမီဆိုတာဘာလို့ပါရမီတော့ဖြည့်စည်တာဒီနေ့ဒီတော့လုံးစက်လို့ဒါနဆိုတဲ့ကုသိုလ်ကောင်းမှုတွေပြုလုပ်ကြရတဲ့ဆိုတာဘာလို့ပါလဲဘာနပြီးရှင်းနေတာပြောပါရဲ့လေပါရမီရှင်ရပါဗျာပြောပါရဲ့လေပါရမီရှင်ရပါဘုရားကြည့်ရမှာတော့ဒါနလို့ဆိုရင်ရသော်ပြုလို့ကြာအဲ့တော့ပြုလို့တဲ့မှာရှိတဲ့လူတော်ကဘုရားဆိုဒီမှာတရားစီရင်ပြည့်နေပြီးတော့ပြည့်ပြည့်မုံမှန်ရပတ်ဆိုတော့ဩဘုရားရှင်ဘုရောမကြီးကိုမိမိတို့ရဲ့ချီးမြှောက်တာကဇေရောပြည့်နေပြည့်ပြည့်မုံမှန်ရအဲဒီမျက်နှာဘုရားကြီးကလူတန်းလို့ဆိုတော့သုံးနေတယ်ဉာဏ်ပေးကြအဲနောက်ပြီးတော့တက်စစ်သူ့ကိုတို့တာကတော့ပရိယတ်ဒီလုံမှာပြတ်ဒီလုံမှာတာဏာမှုလုံငန်းကြီးဆောင်ရွက်နေတယ်ကျွန်တော်မန္တိဓမ္မရံဘုဟုဤတိုင်အတွင်းမှာပဲနိဗ္ဗာန်တက္ကလကစုကုန်အလှဆိုပြီးတော့မာကုသိုလ်ကနှမျိုးရဒါထူးထူးခြားခြားကြီးကြောင်းတယ်နော်ဟာတို့မိကုလနေလည်းရရှိဘုရောမြတ်ကြီးလည်းပဲတရားရှင်ဘုရောမြတ်ကြီးလည်းပဲစုကုန်ပြီးတော့တနစ်တာလည်းသာစုပြီးတော့လူနဲ့မလို့သာသနာ့လူငန်းတွေဆောင်ရတဲ့တရားဒီကောင်ကဒီပဲလူငန်းသာသနာ့လူငန်းတွေဖြစ်လို့ဆောင်ရတဲ့အားကြီးတော်တော်ဖြစ်ပါသေးတယ်ကျွန်ကမန္တိမြင့်တယ်ဓမ္မတော်ဘုရားကြောင်းတိုက်ချင်တယ်မှာပရိယတ်ဒီလူငန်းတွေဆောင်ရမယ်လို့ပရိပတ်ဒီလူငန်းတွေဆောင်ရမယ်ပါအမျိုးပါတော်သာသနာ့ပြုလူငယ်ရည်ကြီးတွေမှာသူတင်နိုင်ပြီခုနိုင်ပါလိမ့်ဆိုတော့ဒီနေ့ဝိပဿနာရဲ့ခြေစူးအားရခြင်းနဲ့ဝိပဿနာရဲ့ခြေစူး
ဘယ်လိုတော့မှတွေ့တယ်ဒီတလူတွေကိုချီးမြှောက်တတ်ပြီးတော့ဆောင်ရွက်လိုက်တယ်ကဲသူတော်မှာဒါနပါရမီဖြည့်လို့ရဘူးရပါပြီကဲနောက်တဲ့သီလပါရမီနဲ့တရားရှုမှတ်ရင်ပြည့်လိုက်တော့သီလပါရမီဖြည့်လို့ရဘူးလားရပါပြီခန္ဓာဝင်ရောဘာဝနာလုပ်နေလို့ဘာဝနာပါရမီနဲ့ဖြည့်လို့ရဘူးလားရပါပြီကဲဒါကသူတော်မှာဒီလမ်းစဉ်ကိုရှောင်လိုက်တော့ကဖရာရှိအောင်ရှင်းတဲ့လမ်းလေးဆိုတာကိုပါရမီနဲ့ပူပြတော့သစ္စာသိအောင်ရှင်းစားရပြပါရဲ့သစ္စာသိအောင်ပေါင်းရတဲ့ဘုံကနေလုပ်ရစီရတာနေ့စဉ်အဲ့ဒါပါရမီဖြည့်ရပါရဲ့ပါရမီပါရမီ။ကောင်းတဲ့လုံမနေလို့ကဘာဖြစ်လဲ။ပါရမီပါရမီ။မကောင်းတာတွေလုပ်ပြီးဆိုရင်ဥပါဒ်ကိုဖြတ်စည်းနေတာ။မကောင်းတာတွေလုပ်ရင်ကိုယ့်ကိုဖြတ်စည်းနေတာ။ကောင်းတာတွေလုပ်ရဆိုရင်ပါရမီဖြည့်နေတာ။ဒါကြောင့်ဖရာဖြစ်အောင်ရှင်းတဲ့လမ်းစဉ်ကိုသူတော်ကဥပါဒ်မီနဲ့ကိုရှောင်လန်းပြီးတော့သစ္စာသိအောင်ကြိုးစားမိတယ်ဆိုရင်နံပါတ်1ပရိစ္ဆာဘုရားကိုရှင်းပြထားရတယ်။နံပါတ်1ကဒိဋ္ဌိကောင်နံပါတ်2ကတော့နံပါတ်4ကအလုတ်တင်ပါမယ်နံပါတ်5ကသစ္စာစိတ်ကိုပိုင်းမှာအဲ့ဒီမှာကြည့်ရတော့ပရိစ္ဆာသုတ်ပတ်ကစာပရိစ္ဆာသုတ်ပတ်နဲ့ခန္ဓာပရိစ္ဆာသုတ်ပတ်ကဘယ်နှမျိုးရှိရလဲ2မျိုးပါအဲစာပရိစ္ဆာသုတ်ပတ်ဒီအခြေခံခန္ဓာပရိစ္ဆာသုတ်ပတ်ဒီအခြေခံဘယ်ရောက်ဆုံးဖြစ်မှာမေတ္တာရောက်ချာဖြစ်မှာရောက်ပါလေမေတ္တာရောက်ချာဖြစ်ပါမှာအဲ့တော့ပရိစ္ဆာသုတ်ပတ်ဘယ်နှမျိုး2မျိုးပါအဲ့စာပရိစ္ဆာသုတ်ပတ်နဲ့ပရိစ္ဆာသုတ်ပတ်ကိုနားလည်အောင်စူးစမ်းနေရဲ့ဆိုတာဒုစကနားပါဘုရားဆရာပါဘုရားဒါပြရားကနားလည်တဲ့ပုဂ္ဂိုလ်ဘယ်ပါလဲဘုရားပါဘုရားဒါကြောင့်ဒုစကနားပါဘုရားပါဘုရားရှိခိုးရမယ်ဒီကဒုတော်ကစာပရိစ္ဆာသုတ်ပတ်ခန္ဓာပရိစ္ဆာသုတ်ပတ်ဒါဆိုကဆိုရစာပရိစ္ဆာသုတ်ပတ်ကြောင့်ရတယ်เนาะခန္ဓာပရိစ္ဆာသုတ်ပတ်ခန္ဓာရဲ့ဖြစ်စဉ်ခန္ဓာရဲ့သဘောတရားတွေဆက်လက်ရှိမှာပေါ့မြာဒါသိနိုင်အောင်စူးစမ်းရဒါတင်အောင်ဆိုတော့ဘုရားလို့ဆိုလို့ဒီနေ့တရားဝတရားနဲ့လက်ရှိခန္ဓာဘာသက်စာဘယ်ဘက်မှာရှိတာခန္ဓာဝင်ပါဘယ်ဆိုလဲတော့ဝိညာဉ်ဉာဏ်ရောကာလဝိညာဉ်ခန္ဓာဝိညာဉ်ကျောင်းရလားကျုပ်ရလားအိမ်မှာလားဥစ္စာမှာလားရတဲ့ခန္ဓာချမ်းသာတာဆင်းရဲဆင်းရဲတာဘောင်ကမှန်တာကခန္ဓာဤကဘာသက်စာဘုရားရှင်ကိုရမယ်ကကြောင်းရရတော့။ကြောင်းရရသစ္စာသိကြလို့ကမသိကြလား။အတိညာကတန်လို့နဲ့ရှင်ကုနာကဘုရားသစ္စာသိကြလား။ရှင်ကကကြောင်းရရ။ဘာသစ္စာပေါ့။ဘုရားရှင်ရဲ့သစ္စာပိုင်းဘာသစ္စာရ။ဘုရားရှင်ကဘုရားတက္ကဝါဒကံဒီမလာဘူးလား။ဘုရားရှင်ဘယ်ဘက်မှာ။ဘုရားရှင်ကကြောင်းရရ။ဘာသစ္စာဘုရားရှင်ဘုရားသစ္စာပိုင်းဘာသစ္စာရ။ကြောင်းရရကကြောင်းရရသိမ့်မလားနာကမှာဇာတိကုနာတိလုပ်ပြီလားဒီလိုနဲ့ပဲသန္တာချင်းလေခဲ့တဲ့ဘဝတွေကနယ်လာအများကြီးသန္တာလူပြည်နဲ့မလားယမပါသုတ်ပြည်နဲ့ညီမချွတ်နေစရင်ရှောက်ရလိမ့်မယ်သန္တာမှာလွတ်ချင်ပါလို့ဆိုရင်တော့စာပရိစ္ဆာသုတ်ပတ်ကိုရှင်းတယ်ခန္ဓာပရိစ္ဆာသုတ်ပတ်ကိုသိအောင်လုပ်ခန္ဓာပရိစ္ဆာသုတ်ပတ်ဆိုတာကတော်တော်ကုန်တယ်လို့အဲ့ပါလဲဆိုရင်ဖြစ်ပြရဲ့သဘောတရားတွေခန္ဓာရဲ့သဘောတရားခန္ဓာကိုဓာတ်ရဲ့ကြည့်နေမှာခန္ဓာပရိစ္ဆာသုတ်ပတ်ကိုဆက်လက်ပြီးအောင်ကြိုးစားပြီးတော့ကျန်တဲ့သင်္ခန်းနောက်နေ့မှာဆက်လက်ဘာယူမှတ်သားရအောင်တိုက်တွန်းနေဘာယူစိတ်လို့သာဓုသုံးညဖို့ကဲဆင်းလို့ဒီနေ့ကျန်တဲ့ကဲသင်္ခန်းဆက်တဲ့အရှင်များရှေ့သို့ကြောက်ပြပါသင်္ခန်းဆက်ကြမယ်အလို့ရှင်ဟုတ်ဆရာမလာနဲ့နော်။ဒါဆိုရင်တော့ဒီနေ့ကကဘုနာရေးဆယ်မြင့်ဆန္ဒလို့အဲဒီတော့ဆယ်နိုင်ပတ်တဲ့မှာပြန်ဆုံးမယ်နော်ဒီမှာ။အဲလိုဆိုကြားရမှာနောက်ဆုံးနာဆယ်နိုင်ပတ်တဲ့ခဏလေးလာဆောင်ရတဲ့ချိန်မှာနော်။ဆက်ဆိုင်နေစီတို့။ကဲအားလုံးတို့ပါမယ်။ဆယ်နိုင်ပတ်တဲ့ရောက်လို့ဆိုရင်ဒီပေါ်မှာပြန်လည်ပြီးတော့ဆုံးမယ်။